Along with lava, oh, production gane, choose over it. A coup to know Godox TT 685 cannon a duet to know. Piro Godox TTL wireless trigger. Dario to know unboxing low piama chibare. Now, zoom to know. 20 ရောင်းထဲမှာဘာတွေရှိလဲဆိုကြည့်ဒီကအဲ့လိုအင်္ဂလိပ်နဲ့လာတာဖြစ်တယ်ဒါကကျွန်တော်တို့မင်းနူဘုတ်ဖြစ်တယ်မင်းနူဘုတ်မှာကျွန်တော်တို့ပထမပိုင်းကိုကျွန်တော်တို့ဒေယုတ်စာဂျပန်စာတွေနဲ့ရေးထားတာရှိတယ်ပြီးတော့ကျွန်တော်တို့နောက်မှာအလေးရနေစာပြီးတော့ကျွန်တော်အင်္ဂလိပ်ကိုဖတ်လို့ရပါတယ် warranty card ပြောတယ်โอเคဒါကျွန်တော်ဖတ်လို့ရတယ်ဟုတ်ပြီဒါလေးကိုမလွှင့်ပြဖို့ကျွန်တော်အကြံပေးချင်ပါတယ်ဒါလေးကိုတင်းထားပါโอเคဒါလေးဆက်တင်းထားလိုက်မယ်ဒါလေးကိုလည်းထားလိုက်မယ် Godox TT 685 cannon အတွက်ဖြစ်ပါတယ်။အခုကျွန်တော်ဒီမှာခဏထားလိုက်အောင်မယ်။အခုကျွန်တော်ဆက်လက်ပြီးတော့ Godox TTL wireless trigger ကိုကျွန်တော် unboxing လုပ်ပြပါမယ်ဖွင့်ရအောင် warranty card ဖြစ်တယ်ဒါတွေကကျွန်တော်တို့ဒီ wireless trigger ရဲ့ manual book ပဲဖြစ်တယ်manual book ကိုဒီမှာတင်ထားလိုက်မယ်ထည့်ပါမယ်ရှိသေးလဲဒီ silicon အင်းလေးတွေကိုအမြန်တင်ထားပါဟုတ်ပြီโอเค ဒါအတွဲပဲဖြစ်ပါတယ်ဒီဟာကိုနောက်ဖက်မှာကျွန်တော်တို့ကြည့်ရင်ဖွင့်ကြည့်လိုက်မယ်ဒီနေရာမှာ double a တခဲနှလုံးလိုအပ်ပါတယ်ဒီ trigger အတွက်တော့ကျွန်တော် alkaline battery ဒါတခါသုံး single use ဖြစ်တယ်ဒါကိုသုံးလို့ရတယ်အကြာကြီးခံပါတယ်ဆိုတော့ဒီဟာအတွက်ကျွန်တော်တို့ alkaline battery ကိုကျွန်တော်တို့ ပဲလို့ရတယ်ဒါကိုကျွန်တော်တို့ဒီโอเคအောက်ကနားထားလိုက်မယ်ဟုတ်ပြီဒီကောဒ်စ်ကိုကျွန်တော်တို့ဒီဖလက်ရှ်ကိုကြည့်လိုက်မယ်ဆိုရင်ဒီဘေးဘက်မှာကျွန်တော်တို့ဒီလိုလေးစလိုက်လုပ်ပြီးတော့ဖွင့်လို့ရတဲ့နေရာရှိတယ် ဖွင့်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာလဲ double A battery လေးလုံးလိုအပ်ပါတယ်ဆိုတော့ဒီ double A battery အတွက်ကျွန်တော်ဝယ်ထားတာဖြစ်တယ်ဒီ battery လေးကကျွန်တော်တို့ဒီ2000 mAh အထိရတယ်ဆိုတော့တော်တော်လေးကောင်းတဲ့အဖြစ်တယ်ဆိုတော့ဒါကအာ double A battery ဖြစ်တယ်ဒါက ready to use တခါတည်းသုံးလို့ရတယ်အားပြည့်အတွင်းအပြည့်ဖြစ်တယ်ဆိုတော့တခါတည်းကျွန်တော်တို့အတွင်းလို့ရတယ်ဒီဟာလေးကိုလည်းကျွန်တော်တို့ unboxing လုပ်ကြည့်ရအောင် Okay ပါမရှိတော့ဆိုတော့ ဒါလေးက charger ဖြစ်တယ်ကျွန်တော်တို့